အားလုံးပဲမင်္ဂလာပါ Mr. Kwai Channel ဗီဒီယိုမှာတကယ်ကြီးအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ဒီဗီဒီယိုမှာတကယ်ကြီးတွေကိုပြန်လည်ပြရမှာကြောင်းအရာတွေကတော့ကျွန်တော်ဒီ Messenger မှာကျွန်တော်တကယ်ကြီးနဲ့ဖြစ်ပေါ့နော်ကိုယ့်ရဲ့ချစ်သူတွေဖြစ်ကျွန်တော်ဗီဒီယိုကောင်းနဲ့စကားပြောတဲ့အခါပေါ့နော်ကိုယ့်ရဲ့ပုံကိုမဟုတ်ဘဲနဲ့မှာအခြားလူတယောက်ရဲ့ပုံကိုစာထုတ်ပြီးတော့ပေါ့နော်ဖုန်းခေါ်ရတဲ့နည်းလေးကိုဒီဗီဒီယိုမှာကျွန်တော်ပြပေးသွားမှာဖြစ်ပါတယ်နော်နည်းလေးကတော့ဘာတော့လို့ဆိုလို့ရှိရင်ကျွန်တော် Messenger မှာကျွန်တော်ဒီကိုယ့်ရဲ့ချစ်သူကိုစကားပြောတဲ့အခါပေါ့နော်တယောက်ရဲ့မျက်နှာကိုအစားထိုးပြီးတော့နော်ကိုချစ်သူကိုစားနောက်လို့ရတဲ့နည်းလေးဖြစ်ပါတယ်နော်ဒါဆိုလို့ရှိရင်ဘယ်လိုလုပ်ရလဲဆိုတော့ကျွန်တော်ဆက်ပြီးတော့မှကျွန်တော်ပြပေးသွားပါမယ်ဒါကတော့ဒီ Messenger ရဲ့နောက်ဆုံး update မှာပါရတဲ့ຢာလေးဖြစ်ပါတယ်နော်ဒါပေမဲ့ຢာလေးကတော့300တော့ကြာပါပြီနော်300တော့ကြာပါပြီတကယ်ကြီးနဲ့တည်အောင်ပြန်ပြီးတော့မှမြောက်ရပေးရခြင်းဖြစ်ပါတယ်နော်ကျွန်တော်ဆိုလို့ရှိရင်ကျွန်တော်ဒီဘလောက်ခင်မှာတော့ကျွန်တော်ဒီ Facebook Messenger ကိုတော့ကျွန်တော်တို့ကဒီနောက်ဆုံး update တော့ကျွန်တော်တင်ထားရဖြစ်ပါတယ်နော်ဒါကတော့နောက်ဆုံး update ကတော့သူပေးရတော့ကြာနေပါပြီเนาะဒါဆိုတကယ်ချင်းလည်းနောက်ဆုံး update ကိုလည်းလုပ်ပြီးပြီလို့လည်းကျွန်တော်ထင်ပါတယ်เนาะဆိုလို့ရှိရင်ကျွန်တော်ဘယ်လိုမှမဆိုဆက်ပြပေးသားပါမယ်เนาะကျွန်တော် Messenger လည်းကျွန်တော်တာပြီးတော့မှကျွန်တော်တကယ်ချင်းတရားကိုကျွန်တော်ဖုန်းခေါ်လိုက်ပါမယ်ခေါ်တာတော့ဒီ video call တော့ကျွန်တော်ခေါ်အောင်ဖြစ်ပါเนาะဒါကြောင့် Messenger လည်းကျွန်တော်ဒီ video call တော့ကျွန်တော်ခေါ်လိုက်ပါမယ်เนาะခေါ်လိုက်ဆိုလို့ရှိရင်အဲ့လိုမျိုးဒီကိုယ့်ရဲ့ဒီပုံစံလေးကိုပေါ့เนาะကွာကိုယ့်ရဲ့ပုံဖြစ်အောင်တော့ကိုကဒီဘက်ရင်တော့ဒီအဝဲစားနေဖြစ်ဖြစ်ဒါတော့လောက်ဝါးနေဖြစ်ကွာခဏအုပ်ထားပါတော့လောက်ဝါးနေကျွန်တော်အုပ်ထားလို့ရပါတယ်နော်ဒါကတော့မဖြစ်မနေကိုကတော့ကိုပုံမတွေ့အောင်ပေါ့နော်မဖြစ်မနေကိုလုပ်ပေးထားဖြစ်ပါတယ်နော်ဒီဖုန်းခေါ်လိုက်ပြီဆိုလို့ရှိရင်တော့ဒီမှာဟုတ်ဘက်ဖုန်းမှာကိုကလက်မခံရင်ပေါ့နော်လက်မခံရင်လည်းဒီမှာကိုကနေပြီးတော့မှဒီနေရာလေးကိုဝင်နေပေးရမှာနော်ဒီကလက်မခံရင်လက်ခံလို့လည်းရတယ်နော်ဒါမှမဟုတ်လက်ခံလို့လည်းရတယ်လက်မခံရင်လည်းကိုလုပ်လို့ရတယ်နော်ဒါကကိုဆက်ရင်ရပါပြီးရှင်တော့ဒီညာလေးကိုကျွန်တော်နှိပ်ပေးရမှာနော်ဒါလေးဒီညာလေးကျွန်တော်နှိပ်ပေးလိုက်ပါဘယ်ပြီးဆိုလို့ရှိရင်ဒီညာမှာကျွန်တော်ဘာတွေ့ရမလဲဆိုလို့ရှိရင်တော့ background ဆွဲနေရလေးမှာပါနော်မဒီညာလေးကိုကိုယ်ကနေပြီးတော့အခြားနေရာဖြစ်တယ်ဆိုလို့ရှိရင်တော့ဒီညာလေးကိုကျွန်တော်ဒီညာမှာ background ဆွဲနေရတဲ့ညာယူထည့်ပေးရဖြစ်ပါနော်ပြီးဆိုလို့ရှိရင်တော့ဒီမှာပုံနေရာလေးရှိတယ်နော်ဒီပုံနေရာလေးကိုကျွန်တော်နှိပ်ပေးလိုက်ပါနော်ဒီပုံနေရာလေးကိုနှိပ်ပေးလိုက်ပါအဲ့တော့ဒီထဲမှာတော့ဒီဗီဒီယိုဖိုင်ပေါ့နော်အခြားလူတရားရဲ့မျက်နှာနဲ့လောက်ထားတဲ့ဗီဒီယိုဖိုင်တစ်ခုတော့ကိုယ့်ဖုန်းထဲမှာရှိထားတာဖြစ်ပါနော်ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာဗီဒီယိုဖိုင်တစ်ခုကိုကျွန်တော်ရှာလိုက်ပါမယ်နော်โอเคနော်ဗီဒီယိုဖိုင်ကျွန်တော်ရွေးချယ်လိုက်ပြီနော်ဒါဆိုလို့ရှိရင်အပေါ်မှာတောင်းလာတဲ့မှာကိုယ့်ရဲ့ပုံကနေပြီးတော့မှဒီများတရားရဲ့ပေါ့နော်ပုံကျွန်တော်တို့ရအောင်ဖြစ်ပါရနော်ဒါဆိုလို့ရှိရင်ဗီဒီယိုကောကျွန်တော်ပြောတဲ့အချိန်မှာကိုယ့်ရဲ့ပုံစားပေါ့နော်ခြားလူကြရဲ့ပုံကိုဒီမှာတွေ့ရမှာဖြစ်ပါတယ်လို့ရှိရင်ကိုယ့်ရဲ့ background ကိုကိုယ့်မျက်နှာပုံမတွေ့ရအောင်เนาะဒီဖုန်းမျက်နှာပြင်လေးကိုကျွန်တော်တို့20တောက်ပြလိုက်ပါเนาะဒီဖုန်းမျက်နှာပြင်20တောက်လိုက်မှာဆိုလို့ရှိရင်တော့ဒီအရှိကင်မရာနဲ့ပဲအနောက်ကင်မရာကိုကျွန်တော်ပြောင်းသွားမှာဖြစ်ပါတယ်เนาะအဲ့တော့ကိုယ့်ရဲ့ဖုန်းထဲမှာရောတော့ဒီဗီဒီယိုဖိုင်လေးတို့တစ်ခုတော့เนาะကျွန်တော်တို့ပြင်ဆင်ထားရဖြစ်ပါတယ်เนาะအဲ့ဒီဗီဒီယိုဖိုင်ကလည်းကျွန်တော်တို့စက္ကန့်30အများဆုံးပေါ့เนาะအောက်ပေါ့เนาะကိုကနေပြီးတော့ရွေးချယ်ထားပေးရအောင်ဖြစ်ပါတယ်เนาะကဲโอเคเนาะဒီလောက်ဆိုလို့ရှိရင်တကယ်ချင်းနေဘယ်လိုလုပ်ရမလဲဆိုတဲ့အရာကိုကျွန်တော်သိပြီလို့ကျွန်တော်ယုံကြည်ပါတယ်เนาะကိုယ့်ရဲ့ဖုန်းထဲမှာတော့နောက်ဆုံး update ကိုလုပ်ထားဖို့လိုအပ်ပါတယ်เนาะဒါဆိုလို့ရှိရင်တကယ်ချင်းဒီ Messenger အသုံးပြုတော့မှကိုယ့်ရဲ့ချစ်သူကိုယ်တကယ်ချင်းတွေကိုဒီလိုမျိုးကိုယ့်ရဲ့မျက်နှာရှားမျက်နှာအစားထိုးပြီးတော့မှပေါ့เนาะကိုယ့်ရဲ့မျက်နှာအစားပေါ့เนาะအခြားလူကြမျက်နှာအစားထိုးပြီးတော့မှတို့ဗီဒီယိုကောစာနောက်လေးရနေလေးကိုဒီဗီဒီယိုမှာပြပေးထားတာဖြစ်ပါတယ်เนาะအားလုံးပဲအဆင်ပြေအောင်ကြမျှော်လင့်ပါတယ်ဗီဒီယိုလေးကတကယ်ကြိုးဖြစ်တယ်ဆိုလို့ရှိရင်တော့ like share subscribe လုပ်ပြီးတော့တောင်းဆိုချင်ပါတယ်ဗီဒီယိုရှိပေးရတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ